la pa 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 la satrapi. See it so. Say la. Say it. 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 အခုပဲသွားနေရတယ်မော်ဒန်နုမော်ဒန်နုလေโอเคโอเคနည်းနည်းလေးဆွဲမယ်မော်ဒန်နုတစ်ခါမှမစားဘူးသေးဘူးเนาะမော်ဒန်နုမစားဘူးသေးဘူးစားဘူးသေးဘူးစားဘူးလေဟုတ်လားအခုတော့ပြန်ကြိုင်ခဲ့ရမပါဘူးကျွန်တော်မပါဘူးဟုတ်ဟိုစပါသွားတာကိုစီနာအဲ့လိုပဲထားခဲ့ပြီးတော့တယောက်တည်းတော့စားအိုးရုပ်ပို့အောင်ထားခဲ့တယ်သူထားခဲ့ရပိုးများရအလွတ်ရတယ်အကုန်လုံးပြန်ရွတ်ပြပါရွတ်ပြပါဦးတာဟိုမှာလဲသူဟိုဘာလဲလှေသွားစီးတော့သူထားခဲ့ဘယ်လိုလဲအိပ်ပြီးကြိုင်ခဲ့ရလေဘာလို့အိပ်ပြီးကြိုင်ခဲ့อยู่แล้วไอ้พี่จังแกไปเจอมาทาแกทาแกตะด้วยด้วยหลองมาอยู่ทาแกได้กีซาวนี่พยายามจะไปกูแล้วตะด้วยด้วยดาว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 โดมันเนี่ยญาติจะไหนมาไอ้ตะชินแล้วสุดเลยออนละตะชินนี่ยอฮาโหวีวันสุดใครในตะชินนี่แล้วดูซอเจ๊ยสุดอ่ะสุดแล้วเลยก้าวมาเลยก้าวเลยก้าวเจอวิดีโอย้ายท่าแท้ไปไล่มั้ยโอเคๆยောက်ပါပြီမော်ဒန်ရူးမှာစားမယ်ဆိုတော့โอเคเดดดี้ยောက်ပါပြီซีนะစားအောင်ပါเนาะစားစီရပါခုနေစသားဆုံးခေါက်ခဲတော့ဒီစပက်ရှယ်ဗျာโอเคအဲ့ဒါဝတ်သားဆုံးပါဗျာအဲ့ကျွန်တော်တပွဲပေးပါဟုတ်ခေါက်ခဲဆန်စီလက်ဆန်ပွဲတာဝတ်သားဆုံးဆန်စီလက်ဆန်စီလက်ဆန်ပွဲတာကျွန်တော်ဟိုဆန်ပွဲဆန်ပွဲဟုတ်ကြည်လားတော့ဗျာကျွန်တော်အတော့ซีนะအဲ့အဲ့အဲ့စားစီဘဝအတုတ်လားဟုတ်ရေစားပလိုက်ကောင်းလားရေတဲ့ကနေဝနဲ့ရိုးပေါင်းခေါက်ဆွဲလဲစားဘဝအောင်ခေါက်ဆွဲဆံဖွဲ့အရင်နဲ့ရောက်ခေါက်ဆွဲလားအမဲလုံးခေါက်ဆွဲရှက်ခေါက်ဆွဲဘုကျော်မှာဒုံးနေရှေ့ရှစ်ခုရှယ်ဦးမလားရှယ်မယ်ဒုံးနေရှယ်ဒုံးနေတူပဲရှယ်တော့မရတော့ဘူးရတော့ရှက်ခေါက်ဆွဲရှယ်မလားမဟုတ်ရင်စိုက်ပါတော့ဒီနိုင်ရိုးတို့ပါလားစားမရတယ်ရောနိုင်ရိုးဟုတ်ပြီနိုင်ရိုးပါလည်းဘောက်ခေါက်ဆွဲလို့ရတယ်။ဒီဘောက်ခေါက်ဆွဲရှယ်လိုက်ပါ။ရှယ်လိုက်ပါနော်။ဒီဘောက်ခေါက်ဆွဲလို့ပါ။ဟုတ်ကဲ့ဟုတ်ကဲ့။ခေါက်ဆွဲကစံသီးလားစံဖွဲလားဘူး။စံဖွဲပဲ။စံဖွဲပဲနော်။ဟုတ်ကဲ့စားမယ်။ဒီလားတုတ်လားဘူး။အတုတ်ပါ။အတုတ်သူကအတုတ်ကြီးပဲ။ဒီလားတုတ်တော့။ဟုတ်ကဲ့။ဘုတော်ပါစားမ။ကော်ဖီ။ဒီလား။ရှီ။ဟိုဝါဒ။နေဆိုင်ကဘယ်ခေါက်ရောက်လဲ။ဘီယာ။နေဆိုင်ကိုဒါသုံးတော့မြောက်။သုံးတော့မြောက်။ဘီယာတော့ဒီမှာ7နာရီခွဲပဲရှိသေးတယ်။ဆိုင်ဆိုင်သုံးပေါက်မြောက်ရောက်သွားတယ်။အဲ Cheers ။ Cheers ဝစ်ကီဘူရီရောပါ။ဘူရီဘူရီဟောင်းတော့လေ။တို့ဘူးကြောင့်တိ။စားမယ်အကုန်စားမယ်။ဘာလာလာစပါးချတာ။ဟောက်တော့မချရသေးဘူးကြည့်အချင်း။ဟုဘယ်လိုလဲနဲ့မိုက်တယ်လို့ပြောပါဘယ်လိုခုနကအလုံးခောက်ဆွဲမိုက်တယ်မိုက်တယ်မိုက်တယ်လုံးရကြီးပဲ heavy ဟာနိုင်ုံနဲ့ဗျရှမ်းခွေတော့အဲ့အလဲမှာတော့အာနှစ်ယောက်တူတူစားဖို့ဟုတ်ဘူးမဟုတ်ဘူးလေရှမ်းခွေအတေးဝင်ရင်ဟာဘွက်နိုင်နော်ဟေးแซวเลยแซวเลยแซวแซวนั่นแหละแล้วซ่าแล้วไม่ซ่าเลยนี่แหละซ่าเลยซ่าเลยจ่อเลยโอ้ห่านี่มาลาได้ไงดีอย่างนี้ยังไกลไปเนาะอ่ะเนาะอยู่ก่อนมาไกลนะตัวอ่ะตัวอ่ะไปอ่ะคือตัวเว้ยๆอ่ะฮับปลุกตลอดจี้อ่ะตลอดจี้โอ้ my goodness ยืนพี่แท้แล้วอืมโอ้ดิแท้พี่ยืนดิโซล่า6ล่ะ6ชิ่โซโซมีอะไรอ่ะโซล่า6อ่ะโซโซชาพอได้แล้วเนาะยูๆเว้ยอะเต็นเนาะอ่ะ3เว้ยสุดๆอ่ะ2รอบ2รอบ3เว้ยเออมันน่ะซ่าแล้วซ่าได้อยู่นี่แหละซ่าแล้วเออป้องซ่าไปป้องซ่าป้องซ่าไปเดี๋ยวก็อะตาซ่งกูเดี๋ยวไปอะตาซ่งอะตาซ่งขอซวยอ๋อพาซ่งซ่าพอดีอ่ะโอ้อะตาซ่งขอซวยไปป่ะแล้วซ่าป่ะอืมအုံနောက်ပါပါလေ။ဆရာအုံနောက်ကြိုက်တယ်။ဟေးစားမစားအုံနောက်စားမယ်။ဒီစားအုံနောက်စားရကြိုက်တယ်ပေါ့။ဟုတ်တယ်အုံနောက်စား။နိုင်ယူ။ဟေးဝါမဲလုံး။ကဲစားပါပြီ။မဲလုံးကြီးအကြီးပဲ။အရင်ကောင်းနဲ့စားကြည့်ပါလား။
嗯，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 我的马东大啥？多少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 ？多沙皮芭比，嘿嘿，阿姑，阿姑，把来开始呢。我哎，你多少钱嘛？我哎，你怎样嘛？对没？拜拜。芭比，芭比。哦，加没？女的路，马普拉路哎。达利的买的啊，皮梅的。嗯。马达利八几个月了？好一点嘛。马皮梅，阿皮梅，差几钱的呀？哎。处理啦，喏，打不到人嘛。打五块。打五块。打五块啦，差。打五块啦，差。哪里在的？哪里？哪里在的？他在的，对的。哪里？你干嘛又被阿里拖拉的？这是多少弄的哈？哇 ，This feels so good。看多阿里的打五块嘛，打五块。阿里来不来呢？哦。又没来嘞。对。我阿娘不会打五块。哎。那里买的，那里买的，你话来，嗯，你买，好了 ，Yeah，OK， 我他妈叫侬摸鱼来一个，摸鱼来一个，哈哈哈哈哈哈，现在咯，我那家又摸下水呢，都那家过地了，啊，现在，Romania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 ， 我这里买回来两个，我那个东西，我那个，你那，那那吧。Ah. Oh my god, I think you should wear it. Or I will. That Mingli will. Oh yeah. That Mingli sign. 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 Yes. Muffler. Yeah. Muffler. Yeah. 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 Yeah.俺家没熬过夜的，夜里光。班长，哦，班长姐，夜里光起，哎呀，班长夜里光弄着。好比好比。我啥也不拍来着。OK。我这下养你呢。OK。过来拜。拜嘞。我今天啥钱呢？好比拜了。哦，好的。哪里呀？坐哪里呀？多少米啊？少米啊，少米啊，没有了。这现在交流了。对呀。嗯。这现在我那些哎呦，我没丢嘞。丢在 toilet 嘞，不要忘记哎呦。哎，扔了哪里？那也 toilet 我们都给扔了对啊，扔完爬来往那身上，丢扔哪啥子地啊嘞？哦，扔一撮龙王没丢。扔你丢丢哪里呢？龙王没丢。你妈扔扔过了。龙王没丢。哎呀，扔的辛苦来了啊，谢。没啦。兄弟，兄弟。哎 ，L C 六呀。呀。哎呀。啊 ，sorry 啊。没叫我 sorry。完毕了。完美，完 ，Thank you， 拜拜。Thank you， 拜拜。拜拜，下次见啦。哈哈哈。我嘛，亏几年呢？多少年？好啦，亏的也蛮有味道，亏钱的，亏的讲吧嘞，顶着汤底吃啦，哥姐。对嘛，别买错了。没厉害，故让俺那么淡的呢。哎 ，Christina， 听着唱不？罢了。没听见啥？没听见啥？那三奶嘛，那个三奶替。叫伢比你啊。还要来办奶妈的。你还生意不呢？因为有没有那十年内，前面有哪样内？我外面都十年内的啦，外头有，好啦。哎，哎，快些呢？哦，我那么多年，姑姑悄悄，空空空，悄悄悄的。就比你了，我那爸爸。喂，会养那钱要不？会 husky 养对呢？
今天的高温我们来了。爸爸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 爸到底搞嘛么盖屋嘞？喏。盖不了的嘛。穿上了。是这样。
你看高了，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 你看高
ခွေးကြီးပြီးပါပြီသွားစားမယ်ကဲသွားစားမယ်ပိုက်စားလေစားလိုက်ခွေးကြီးလိုက်ရှောက်လေလိုက်ထောက်ပါသေးလေးနဲ့ strawberry ထောက်ပါโอเคပြီးရောတို့ပြီးခွေးကြီးအရင်မိုက်ပါအရင်မိုက်ကဲဘာစားကြမလဲစားတယ်ပိုက်စားတယ်ပိုက်စားတယ်ပိုက်တော့ပိုက်တော့ပိုက်တော့ဝင်ပိုက်တော့ပိုက်တော့စားတော့နေပါစားတော့နေပိုက်တော့ဘာစားရမလဲစားမယ်ဒီမျိုးပြောစားမှာပဲဒီမျိုးစားမှာပေါ့ဒီဟာစားတော့မှာရှိတော့ကောင်းတယ်။ဆက်မစားကြနော်။ကဲ၊တော့ကြိတ်ပြီ။ April 19. April 19နဲ့ okay. ဆွဲမယ်။စားမယ်။ဒီဆိုင်လေးချစ်ဆရာလေး။ဟုတ်လို့ပဲနော်။မလာရှန်ကောရတယ်။ဆက်စားချင်မလားတဲ့ပုံ။မလိုက်နဲ့များဝယ်မလို့။ပြတ်စားလိုက်ရအောင်။ပွဲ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 လေးဝဲဖေးစားမယ်ဆိုတော့လေးဝဲမလိုက်နဲ့များတော့ဝယ်ပါမယ်အရှိအရှိဆိုင်မှာကဖေးနိုင်နိုင်နဲ့ဟုတ်ကဲ့ပြန်လာလေလေးလိုက်ရတာဘာလဲမင်းကအရှိဆိုင်ကိုလာဖို့လို့ပြောတာဘောနိုင်လည်းမဟုတ်တယ်ဆိုင်ပြောတာပြီနော်ဘာပြပဆိုင်ရင်ရှင်းပါမယ်ဘယ်နေရမလဲပွဲနေပြန်ဘယ်ဝဲကဲဝယ်ပြီးပါပြီလာဖို့ပြိမဲ့ပြောပါတယ်ဘယ်လောက်ကြလဲ9600ဟာ9600လေးပွဲကိုကူရမလားဟုတ်တကူပါအကြီးရနော်အဲ့ပါလေအာ90 90 90ကျော်ဒါပါလေဒါစိတ်တော်ကျော်စိတ်တော်ကျော်เชียร์ชีดับละนะชีดับชีกว่าเลยนะไม่อยากครับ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 ကိုကြီးကတော့လိုက်ပါလေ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 ကိုကိုစီရဘာဖြစ်လဲ။အဲ့ဒါခဲရောင်ခဲရောင်ဖြစ်သွားတာလေမင်းရော။နေရာ तू ကခဲရောင်ဖြစ်တာ။ဒီခဲရောင်ကဖြစ် short ပြော့ပြော့လာမယ်ညကြတယ်ဒီခဏနေတိုင်းကြလိုက်။ခဲရောင်ပြားရပါလေ။ဒီတဲ့တွေပြောတဲ့နော်။ဟာကြီးကြီးရောမလုပ်ရဘူး။ဘောပေါက်တယ်မလား။